ไอ้ราดิโบจะน้องอกงตั่วพี่มาซินซาพี่มาเปียวหิงก้าวเนี่ยไอ้ราเม็ดตองตะซงนี้เนี่ยฮ่าหอกองเนี่ยลุไลผัดที่ดิหูมาพ้าย้ายนี่ตรงไอ้ง่ายนี่ตรงช่อลงนะเจอเราก็ตีเลยเนาะตะบี้ลงพยายามกินตะอู้ได้ผิดชินโลไม่อยากอูกินตะอู้ได้โตไข่โลไม่อยากอูสิไตเนี่ยสัวตีเลยเปียถ้าพี่ชะลาได้ลูกนี่จ้ะรอไม่ตีเลยกินอยู่ว่าผิดไข่โลไม่อยากอูเลยเปียซินซาอูเลยเปียเฮ้ยไอ้หมูดิแหละตั่วอูเลยเปียกินอยู่อยู่ว่าผิดไข่นี่โลไม่อยากอูเลยเปียตรุแล้วเล่ามาบ่เจอลงล่ะตรงว่าดีกว่านี่ใหญ่เนี่ยเปียบ่าก้าวมาไม่ใช่อูเลยhi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ big boss reaction channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မနေ့ခင်မှာကျွန်တော် channel ထဲကိုရရှိလာသူရရှိတိုင်းဆက်ဆက်ရရအစီအပြေကြပါစေဒီစစ်ပေးဒုက္ခနေကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဒီနေ့17ရက်9လ2024ပထမဦးဆုံးနနက်ခင်းသတင်းတပုတ်အနေနဲ့ပါနော်ကျွန်တော်တို့ဒီအဲဒီ main online ကိုတရုတ်တည်းရပါနော်သဘောမကျတော့တော့ပါနော်တိတ်စင်ကိုခေါ်ပြီးမှပါနော်သူတို့ဆွေးနွေးရတဲ့အကြောင်းအရာတွေကဘာတွေဖြစ်မလဲဆိုတဲ့သတင်းလေးရဲ့နောက်မှာ KNU ရဲ့ဘ ഹു ကော်မတီဝင်ဘရိုစောတမိန်ထွန်းကသူတို့ KNU နဲ့ပတ်သက်ပြီးဘလို့မျိုးပြောထားလဲဆိုတဲ့ဗီဒီယိုဖိုင်နောက်ဆုံးမှာကျွန်တော်ဆရာလေးမြေကျော်ဗီဒီယိုကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးဒီတိတ်စင်ရဲ့ဒီတရုတ်ပြည်ခီးစင်နဲ့ပတ်သက်တဲ့ဟာလေးတစ်ချက်တော့ကြည့်လာနော်လက်ရှိစစ်ကောင်းဆောင်တွေကမစွမ်းဆောင်နိုင်ဘူးဆိုတာတရုတ်ကလက်ခံလိုက်တာကြောင့်အခုလိုတိုက်တွန်းချက်ထွက်ပေါ်လာတာဖြစ်တယ်လို့မင်းအောင်လည်းမစွမ်းဆောင်လို့ဆိုတော့သူတို့တည်သွားပြီနော်ပြောပြကြပါတယ်2010တုန်းကအခြေအနေမျိုးပြန်တည်ဆောက်ဖို့တရုတ်ကကြိုးစားတာဖြစ်နိုင်တယ်လို့ဒေါက်တာဆိုင်းကြည်စင်ဆိုကသုံးသပ်ပါတယ်ပိုလက်မစီမံကိန်းတရုတ်ရဲ့ interest ကိုဆက်ပြီးတော့အကောင့်ထဲပေါ်ဖို့အတွက်အဲကောင်းတဲ့အခြေအနေမဟုတ်တဲ့အတွက်ကြောင့်မို့ဒီဟာရဲ့အကောင်းဆုံးထွက်ပေါက်ကကျွန်တော်တို့အဲ2010တုန်းကပုံစံမျိုးပေါ့နော်ကျွန်တော်တို့အဲ့လိုမျိုးအတွေ့အကြုံပြောင်းမယ်ဂျာကက်အစိုးရနဲ့ပြန်တည်မယ်ပြီးသွားရင်ကျွန်တော်ရွေးကောက်ပွဲပြန်လုပ်ပြီးတော့ပြန်ပြီးတော့ဒီရရဖက်အစိုးရကိုပြန်လွှဲပေးလိုက်ပါတယ်ဆိုတဲ့ပုံစံမျိုးအခြေအနေမျိုးပြန်တည်ဆောက်ဖို့လုပ်မယ်လို့ယူဆကြတယ်လို့ကျွန်တော်တို့မြင်ရပါတယ်ခင်ဗျလက်ရှိမြန်မာပြည်အခြေအနေဟာ2010ရွေးကောက်ပွဲလို့အနေထားမျိုးပြန်ရောက်ဖို့ဆိုတာဖြစ်နိုင်ခြေအတော်နည်းတယ်လို့လည်းသူကထောက်ပြပါတယ်။စစ်ကောင်းဆောင်ကလာမယ့်2025မှာရွေးကောက်ပွဲကျင်းပမယ်လို့ဂျွန်လလည်းလောက်မှာထုတ်ပြောခဲ့ပြီးနောက်တရုတ်ဘက်ကအခုလိုရွေးကောက်ပွဲလမ်းကြောင်းနဲ့သွားဖို့ထုတ်ပြောလာတာလည်းဖြစ်ပါတယ်။တနင်္ဂနွေလုံးအနှံ့တိုက်ပွဲတွေဖြစ်နေချိန်မှာစစ်ကောင်စီကထွက်ပေါက်တစ်ခုအနေနဲ့ကျင်းပမယ်ရွေးကောက်ပွဲကမအောင်မြင်နိုင်ဘူးလို့နိုင်ငံရေးလေးလာသူတွေကထောက်ပြပြောဆိုနေပေမဲ့စစ်ကောင်စီကတော့ရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်တာတွေကိုအရှိန်မြင့်ပြီးလှုပ်ဆောင်နေပါတယ်။ဦးသိန်းစိန်ကတဆင့်အာနာစွန့်ဖို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုတရုတ်ဘက်ကအခုလိုတိုက်တွန်းတာအောင်မြင်ကဲဒါကတော့နော်ဒီမင်းအောင်လှိုင်နေမှာသိန်းစိန်ကိုထည့်ဖို့ပေါ့နော်တရုတ်ကစပြီးတော့လှုပ်ဆောင်နေပြီပေါ့နော်အဲ့တော့သူတို့တွေထင်တာကတော့ဒီဥစားလှုပ်လိုက်တယ်ဆိုရင်တော့ဒေါ်လာရင်းပြီးသွားမယ်လို့ထင်လာတော့မသိဘူးနော်ဒေါ်လာရင်းကတော့ဘာဖြစ်ပြီးတော့ဒီရစနစ်တွေကိုအပိထိခြေဖြတ်မယ်ဆိုတော့ခေါင်းစဉ်နဲ့တွားနေတာပေါ့နော်ဟုတ်ပြီကျွန်တော်တော့တော့ထပ်ပါတော့ဒီ KNU ဘောဥက္ကဋ္ဌကော်မတီဝင်ဘရိုစောတမိန်ထွန်းပြောထားတဲ့ KNU နဲ့ပတ်သက်တဲ့အကြောင်းလေးတစ်ချက်နားထောင်ကြည့်အောင်ပေါ့နော်အဲ့တော့ကြိုပြီးတော့ပြောချင်တာကတော့ဘာလဲဆိုတော့သူရဲ့ပြောတဲ့အကြောင်းအရာတွေလူငယ်တွေရဲ့အထွေးခေါ်နေတာနည်းနည်းတော့မတူဘူးပေါ့နော်တစ်ချက်လောက်နားထောင်ကြည့်အောင်နော်ဘလောက်ကုန်သွားလဲဒါတွေတွက်မှာမတွက်ပဲကျွန်တော်တို့ကအနှစ်90လောက်တာတင်လိုက်တဲ့တောက်လဲရကရင်လူတို့နဲ့ကရင်စစ်သားတွေတည်တာအများကြီးအဲ့တော့ကျွန်တော်တို့ကအတတ်နိုင်ဆုံးကိုယ်ခွန်အားကိုမယုတ်ရအောင်ကျွန်တော်တို့ကထိမ်းပြီးမှခြွေစစ်နဲ့ချိန်မုံစစ်ကိုကျွန်တော်လုပ်တာအဲ့တော့ KNU ကအခုစစ်နဲ့ပတ်သက်ပြီးတော့เนาะအခုချိန်မှာเนาะတော်လေးနဲ့ပတ်သက်ပြီးတော့တော်တော်လေးဝေဖန်ခံနေရတာပေါ့เนาะအဲ့ဒီပုံမှာသူကဖြေရှင်းထားတာဖြစ်ပါတယ်เนาะခြွေစစ်နဲ့ချိန်မုံစစ်ကိုများများလုပ်နိုင်ရင်မြို့တွေကအလိုလိုကိုလက်အောင်ရောက်တယ်ဒီပုံတော်ကိုကျွန်တော်သုံးတာเนาะအဲ့တော့တိုက်ပွဲနီးသနာမတူတဲ့ပုံမှာရိုးရိုးလူတွေကတော့အဲ့လူကတိတ်ကျေနပ်တာပေါ့ဗျာရန်သူဘလောက်တည်တယ်နဲ့เนาะအာတိတ်ဟုတ်မြာပေါ့လက်နဲ့တချတာဘလို့ကိုလူတည်တော့ပြန်ကြည့်အောင်ပေါ့ဒါတော့သူ့အတွေးခေါ်ပါနော်အခုကတော့အားလုံးအတေးတိုင်းပဲ1027နောက်ဆုံးလိုင်းအနေနဲ့အားလုံးကဝိုင်းပြီးတော့ချဖို့ပေါ့နော်ဝိုင်းပြီးမှတော်လန်ချဖို့တိုက်တွန်းနေတဲ့အချိန်မှာသူကဒါသူတို့ကိန်းမပိုင်ရခြင်းအကြောင်းရင်းကိုပြောထားတာဖြစ်မှထင်ပါတယ်နော်အဲလူမျိုးတွေဟိုကျွန်တော်တို့အကုန်တွတ်ရတာနော်အကုန်တွတ်ရတာအဲ့တော့ကျွန်တော်တို့ကနှစ်ပေါင်းများစွာလှုပ်လာတဲ့လူတွေကပုံပြီးနားလေတယ်ဒီအရလို့ရဆုံးဆုံးနဲ့နာမှုဘယ်လောက်ရှိမလဲအဲ့ဒါတွေ့ရတော့အဲ့တော့တို့ကအခုမှလောလောလတ်လတ်ထပြီးချလာတဲ့လူတွေကြတော့လုံးမသိလေကရင်ကြီးပဲဖိသိခိုင်းလို့မရဘူးလေဗျာစဉ်းစားအောင်လေဗျာခင်ဗျာအဲ့လိုမျိုးတွေလည်းတွေ့အောင်လေဗျာကရင်ကိုကြီးပဲဖိသိခိုင်းနေလို့မရဘူးလေဗျာတို့လည်းလောက်ဦးမှာပေါ့ကျွန်တော်လောက်လာတော့ကဒီကောင်ကြီးငြိမ့်နေရပဲကဘာကောင်းမှမရှိဘူးလေဓာရီကိုလည်းမတွေ့ကြတော့ဘူးလားတမိုင်းကို
ကျွန်တော်တို့ကနားလည်သွားပြီကိုလူနည်းနည်းသိပြီးမှရန်သူများများသိအောင်လုပ်တဲ့စစ်ဗျူဟာကိုကျွန်တော်လုပ်နေအဲ့တော့ဒီကနေ့တပီလုံးပြဿနာလုပ်နေတဲ့အခါသူတို့လက်တိုက်ကြအောင်မှာပေါ့ဗျာအခုကပြောရတာဟာရရမယ်သူများတွေကလုပ်နေကိရင်ကဘာထိုင်နေကိရင်လုပ်နေလို့ကျွန်တော်လက်ကောင်အကုန်ထိုင်နေရဘယ်လိုလုပ်မလဲဒါတွေအကုန်တွေ့တမိုင်းကိုကျွန်တော်တို့မှာအများကြီးပညာရနေပြီအကောင်ကအဆိုးကအကုန်ရနေပြီသူတို့ကမရသေးဘူးအခုမှနော်ဟိုစကားရိုင်းရိုင်းပြောလဲရိုင်းလို့ဖြစ်တယ်ဗျာနော်ကျွန်တော်တို့တော်ရဲရမြောက်ပတိတွေလေတခါတည်းအကောင်ကြီးကစီးတံပေါင်းလောက်ရှိတယ်အကြီးကြီးတွေခင်ဗျာ6လသားတစ်နှစ်သားခွေးတွေပဲလိုက်တာ4နှစ် 5 နှစ်ခွေးတွေကမလိုက်တော့ဘူးသိတယ်ဘာကြောင့်မို့လဲဆိုတော့ဒီကောင်ကြီးကသူတို့အုတ်ကြီးနဲ့နေတဲ့ကအဲ့သွားကိုက်ခွေးကိုဂုတ်နှစ်ပြီးဟိုတက်ပြီးမော်တက်ပြီးတက်ပြီးမော်နေပြစ်ချခွေးကြီးတွေကသိတယ်ခွင့်ငယ်ရမသိဘူးအတွေ့ကြုံတယ်အေးအဲ့ဒါစဥပမာပေးတာတော့ရိုင်းနေလေဗျာဒါပေမဲ့အဲ့ဒါအကောင်ဆုံးပဲတကယ်လို့မှရစ်နေပြီဗျာအဲ့တော့အကျိုးမြတ်ကိုလည်းကြည့်ရသေးတာဟုတ်မိုက်ကျုံကျုံလို့မရဘူးအနည်း90ကျော်တော့ခရကရင်လူတို့တွေတိတ်ရတာဘယ်နဲ့တိတ်ရှိပြီလဲကရင်စစ်သားတွေကဘယ်နဲ့တောင်းရှိပြီလဲဒါတွေကိုလည်းတွေ့အောင်မှာပေါ့ဗျာအဲ့တော့ခမတပီလုံးရဲ့ပြဿနာကိုလှုပ်တဲ့နေရာမှာကရင်ကိုကြီးပဲတိတ်ခိုင်းလို့မရဘူးဗျာစစ်တိုက်တယ်ဆိုတော့တိတ်တယ်ဗျာအဲ့ဒါဒီတော့ကျွန်တော်အကုန်တွက်ပြီးမှစဉ်းစားပြီးမှပြောရင်ကောင်းတယ်အဲ့တော့မြတ်တောင်တဆုံလေးနဲ့ဟာဟိုကောင်များလှုပ်လိုက်ဖတ်တီတွေဟိုမှာဖားရိုက်နေတော့အိတ်ငိုက်နေတော့ရှောက်လုံနေကျွန်တော်တို့ကသိတယ်နော်တပီလုံးပြသနာကရင်တူးတဲ့ဖြစ်ချင်းလို့မရဘူးကရင်တူးတဲ့ကိုသိခိုင်းလို့မရဘူးစစ်တိုက်တယ်ဆိုတာသိတယ်ဗျသိတာကတော်သေးတယ်ဗျဟိုမှာဒါရာနေနဲ့ခြိပြက်လက်ပြက်ပြီးတော့ကြည့်အောင်ဘယ်လိုလုပ်မလဲသူတို့ရှေ့ဆက်အဲပြောလဲကျွန်တော်ကနည်းနည်းကြံ့သွားတယ်။ဒါကြောင့်တွက်တဲ့နေရာမှာဘီဝါတစ်ခုချတဲ့နေရာအကုန်တွက်ရ။အဲ့တော့လောက်ကြအောင်ပေါ့သူတို့လည်းတိုက်ကြအောင်ပေါ့။နော်အများအတွက်ပဲကျွန်တော်တို့ကလည်းဒီမှာအေးစီစီလေးထိုင်နေနေတာမဟုတ်ဘူး။အကွက်ပိုင်ပိုင်တော့တစ်ပိုက်ချင်းတစ်ပိုက်ချင်းချနေတာပဲ။ကျွန်တော်တို့ကကျွန်တော်တိုက်ပွဲတွေလိုင်းပေါ်မတင်။လိုင်းပေါ်မတင်ဘူး။လိုင်းပေါ်မတင်တော့စစ်မတိုက်ဘူးဖြစ်နေတာ။တိုက်နေတာပဲ။ကြည့်နေတာပဲဟဲ့ဟိုကဟာဒီကနည်းနည်းလေးလဲလိုင်းပေါ်တင်ဟိုကလဲလိုင်းပေါ်တင်ဆိုတော့မွားနေရပေါ့ဟာဒီကောင်ဒီမှတကယ်လောက်တာတရင်ကငြိမ့်နေတယ်တရင်မငြိမ့်ဘူးလေကြာခင်ဗျားလဲဟိုချိတန်းကလာရတယ်လူတိတာပဲဒါခင်ဗျားကဟာဒီတစ်ခွက်ပဲတိတာကြာနဲ့အကွက်တွေအများကြီးတွေ့တယ်တရင်နဲ့မျိုးကျွန်တော်လှုပ်နေတယ်ညာသူကလဲဒီအောင်အလေးထားပြီးမှတစ်ချက်ချက်ပိုက်ရင်ကျွန်တော်တို့ဘုံနဲ့ချတာမလွယ်ဘူးသူကဒါခင်ဗျားသိတယ်လေကဲဒါကတော့ဒီ KNU ရဲ့ဗဟိုကော်မတီဝင်ဘရိုစောတမိန်ထုံးကပါเนาะသူ KNU နဲ့ပတ်သက်ပြီးပြည်သူတွေဝေဖန်တဲ့ဟာတော့ပြပြဖြစ်ပါเนาะအဲ့တော့အာပထမဆုံးဒီ new dollar စပါတော့ KNU ကနေစတာတော့မှန်ပါเนาะဒါပေမဲ့အခုချိန်မှာဒီအတိုင်းအတာတွေအားလုံးပါလာတဲ့အချိန်မှာသူတို့ကတခြားလူတွေချပါစီကိုကတော့နားမယ်ဆိုတဲ့ပုံစံနဲ့ပြောသွားတာပါเนาะအဲဒါပေမဲ့လည်းဒီလိုမဟုတ်ဘဲနဲ့ဒီ1027ဒီဒုတိယ line မှာအားလုံးပါဝင်နေနေဆိုရင်တော့တကယ်အောင်မြင်မှုတွေရလာမှာဆိုတော့အားလုံးလည်းသိပြီးသားဖြစ်တယ်ပါเนาะအခုဆိုရင်ရခိုင်တို့ဒီရှမ်းမြောက်တွေမှာဆိုရင်ကိုရဲ့ဒီလွတ်မြောက်နေမြေတွေကိုဖန်တီးနေကြပါเนาะအဲ့တော့ဒီကရင်မှာဆိုရင်လည်းဒီ concrete မြို့ဆိုတော့ဘိုးတော်ကတော့တထိန်ချုံနေတယ်ပါเนาะအခုဆိုတော့ပြန်ပါသွားပြီပါเนาะဒါမျိုးခြေနေလေးရှိတယ်အဲ့တော့သူပြောတဲ့ဟာကတော့မှားတယ်မှန်တယ်တော့ဝေဖန်တာတော့မဟုတ်ပါဘူးเนาะဒါပေမဲ့လည်းနောက်ဆုံးလိုက်မှာအားလုံးအတူတူယုံနေတယ်ဆိုရင်တော့အောင်မြင်မှုဆိုတာအတူတူပေါ့เนาะခံစားဖို့ဖြစ်တယ်ဆိုတာပြောချင်တာပေါ့เนาะဒီဘရိုစော့တမိန်ထွန်းရဲ့တုံးသက်ချက်ပေါ်မူတည်ပြီးတော့เนาะပြောချင်တာများရှိတယ်ဆိုတော့ comment မှာရေးခဲ့ပေးပါဦးเนาะဟုတ်ကဲ့ကျွန်တော်နောက်ဆုံးမှာတော့ဆရာလေးပြကျော်ရဲ့ video file ကျွန်တော်အတူတူတိုင်းမှာကြည့်လိုက်အောင်เนาะဖြတ်တယ်မလာဖတ်စစ်တက်မင်းအောင်လိုက်ဖတ်စစ်တက်အောင်မှာနေတာတော်လန်ယုံကလွယ်အချားမရှိလို့ကျွန်တော်ပြောပြီးပါဒီကနေ့မနက်ဘိုးဘန်ဒုကထာတယောက်ခင်ကြားခဲမြက်ပြီးဘန်တွေမှာငွေထုတ်ပြီးနေပါတယ်ပုံမှန်အတိုင်းပဲလေပတ်နေပါတယ်ဆိုပြီးတရင်ထုတ်ပြန်လာပါတယ်အဲ့တော့ဘိုးဘန်ဥက္ကဋ္ဌရဲ့ပြောဆိုချက်မှန်ကန်မှုရှိမရှိ comment မှာရေးထားပေးကြပါဆိုတော့ကျွန်တော်တို့အစချီခဲ့တဲ့တစင်းတစက်ကိုစစ်စင်ဒုတိယနိုင်ရဲ့ပထမဦးဆုံးအလုံးစုံသိမ်းယူနိုင်တဲ့မြို့နောက်ချိုနောက်ချိုကိုကျွန်တော်တို့တရားရခိုင်တော့ရရှိသွားပြီဖြစ်ပါနောက်ချိုကိုရရင်ပြည်ဦးလွေက easy လာရှိုးထပ်ပိတ်ခံရရပြီဖြစ်ပါ
MNE ရဲ့လာရှိုးထိုးစစ်ကိုလည်းပြိုကျနေပြီးတော့တောက်မခံနိုင်တော့ပဲနောက်ချိုအမတ်6ရောက်6ဒရုန်းတက်ဒိစီရောက်ရဲ့ဘုံဘုတ်စိတ်ရဲ့ဓာတ်ပုံများနေတကွာဒုံးတက်ကြီးတစ်ခုခွေပြေးပြေးခဲ့ရပါတယ်ဒုံးတက်အပြင်အစ်စ်ပါသေးတာကကျိုးရအစ်စ်ပါတာကအေလာ3ရက်နေတက်ရင်ထပ်ပြီးခွေပြေးပြေးရပါတယ်အဲ့တော့နောင်ကြိုမျိုးကိုရသွားရင်ပြင်ဦးလွင်ဟာလက်တကမ်းပါလို့ရှိပါတယ်နောင်ကြိုမျိုးကိုရပြီးတရင်လေးအပြင်ကိုကျွန်တော်ထပ်ပြီးတော့မန္တလေးအရေးပေါ်အခြေအနေကြီးညာလိုက်ကြီးညာနိုင်စရာလည်းရှိတယ်မန္တလေးမှာအရေးပေါ်အခြေအနေကြီးညာဖို့စစ်ကောင်စီကအဖက်ဖက်ကပြင်ဆင်နေပါတယ်မန္တလေးမြို့ကိုအင်တာနက်တွေဖြတ်ချဖို့အရေးပေါ်အခြေအနေကြီးညာတော့မယ်ဆိုတဲ့တဲ့င်းကြီးစစ်ကောင်စီအတိုင်းဝိုင်းမှာထွက်ပေါ်နေရရှိပါတယ်နောက်ချိုပြင်ဦးလွင်မရယာစင်ကူးဒကြောလုံးကစစ်ဒွေးဒုက္ခတယ်လားမန္တလေးမြို့ကိုပြုံဝင်လာပြီကဲနော်စီကုန်းလုံးပေါ်နော်စီစစ်လမ်းကြောင်းဟာမန္တလေးမှာစုံမတ်လို့ကျွန်တော်ခဏခဏပြောနေပါတယ်နော်စင်ကူမရေယာမရေယာစင်ကူပတင်ကြီးပင်လယ်ကြီးရွှေပြည်ဒါရင်ကိုသိမ်းပြီးတော့မှအလဲပိုင်းတိုင်းစစ်ဌာနချုပ်မန္တလေးကိုစစ်မတည့်တိုင်းဘယ်ကိုသွားတည့်တာကိုသိမြင်တဲ့ဖက်စစ်တပ်ဟာမန္တလေးမြို့ကိုအရေးပေါ်အခြေအနေကြီးညာဖို့စီစဉ်ဆောင်ရွက်နေပြီးလက်ရှိမန္တလေးတတိုင်းလုံးမှာရှိတဲ့စီမင်းတရားနဲ့နမ်စီပြန်ဝန်ထမ်းတွေကိုအရေးပေါ်စစ်တပ်နန်းတွေပေးနေတာကျွန်တော်တို့သိရှိရပါတယ်နောက်ပြီးတော့အင်တာနက်တွေဖြတ်ချမယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါဆိုတော့မန္တလေးမြို့ကိုကျွန်တော်အရင်ဆုံးအခြေအနေအရေးချက်ကိုတုံ့သက်ပြဖြစ်ပါတယ်မန္တလေးဟာစစ်လမ်းကြောင်းတွေစစ်စင်ဧရိယာတွေမှာရောက်နေပါပြီလို့ကျွန်တော်ခဏခဏပြောနေပါတယ်ကျွန်တော်အကြောင်းပဲပြောနေတာမဟုတ်ပါဘူးကျွန်တော်တို့စီးရေးဆိုင်ရာနိုင်ငံရေးဆိုင်ရာဗတ်ပေါင်းတို့တောင်ပေါင်းတို့ရှုထောင့်ပေါင်းတို့ကတုံ့သက်ချက်အရာလက်ရှိ2029စစ်စင်ရေးရဲ့စစ်လမ်းကြောင်းနဲ့စစ်စင်ဧရိယာစေရေးဆိုင်ရာရည်မှန်းချက်နဲ့ပြစ်မှတ်ဟာမန္တလေးပင်ဦးတွေလာရှိုးဖြစ်ပါတယ်လာရှိုးပင်ဦးတွေမန္တလေးနောင်ချိုမရယာစင်ဘူးတွေကတော့စိတ်ပူစရာမလိုပဲတရားရဂိုင်တို့နှီးပါကိုထိန်ချုံရရှိတော့မဲ့အခြေအနေကိုလုံးဝရသွားပါပြီဒီနေ့ဆိုရင်နောင်ချိုရလိုက်ချင်းဟာပင်ဦးတွေလာချိုစစ်ခွင်ကြီးတစ်ခုလုံးကိုထိန်ချုံပြီးသားဖြစ်သွားပါတယ်နောင်ချိုရတဲ့အတွက်ပင်ဦးတွေဟာအော်တိုပြူကြလာဖြစ်ပါတယ်နောင်ချိုဝတ်ဝင်ဘလောက်မှမဝေးတဲ့ခီးဖြစ်လို့နောင်ချိုနဲ့ပြင်ဦးတွေဟာဘလောက်မှမဝေးတဲ့ခီးဖြစ်ပါတယ်။လာရှိုးဆိုရင်လည်းခွတ်ချက်မိနေတယ်လို့ကျွန်တော်ခဏခဏပြောပါ။ဒါကြောင့်မို့ MDY PDF နဲ့ပူပေါင်းတက်တွေဟာမရီယာစင်ကူနဲ့တကြောလုံးကိုစခန်းပေါင်း24ခု25ခု30နီးပါးတိမ့်ပိုက်ထားပြီးတော့စစ်ကောင်စီရဲ့အဓိကနေရာတွေဖြစ်တဲ့ပင်လယ်ကြီးဆိုတဲ့ရွှေထွက်ရစခန်းတွေရွှေထွက်နေရာတွေကိုထိန်းချုပ်သိမ်းပိုက်လိုက်ပါနောက်တစ်ခုကကျွန်တော်ပြောနေတယ်မနေ့က -10 กว่า10မိုင်กว่าထီတော်မို့ဒီထိုးစစ်ရှင်မှုစောင်ရွက်နေပြီးအချိန်မီဝေးမန္တလေးတိုင်းလပခတိုင်းတွေကိုဒုံမှုတွေရွာချဖို့ရှိဖြစ်ကမှမြက်ကလူးစံပြားနဲ့အတိဒုက္ခရောက်ကြမှာဆိုလို့ကျွန်တော်ကြိုတင်သတိပေးခြင်းဖြစ်ပါတယ်မန္တလေးမြို့ကမြို့ကံပြည်သူလူများနံပါတ်1ဗန်လေးအောင်ဝင်ပြီးထုတ်ထားပါနံပါတ်2မိမိရဲ့အရေးပေါ်စာရွက်စာတမ်းတွေကိုအိတ်တလုံးနဲ့ထည့်ပြီးအစင်သစ်ပြင်ထားပါနံပါတ်3မိမိရဲ့တံပိုးကြီးပစ္စည်းများကိုထုတ်ကိုပြောင်းရွှေ့သိမ်းဆည်းထားကြပါနံပါတ်4မိမိရဲ့အသက်ဘေးအတွက်လုံခြုံရာနေရာတွေကိုရှာဖွေစီစဉ်ဆောင်ရွက်ထားကြပါဆိုတော့ကမန္တလေးမြေကြီးနားလမ်းမန္တလေးမုံရွာစကိုင်းလမ်းမန္တလေးမုံရွာလမ်းမန္တလေးလာရှိုးလမ်းဒီလမ်းတွေလက်ရှိချိန်မှာစူစူပွပွဖြစ်နေတယ်ဆိုတာအားလုံးသိပြီလားဖြစ်မှာမန္တလေးမြို့ဟာမကြခင်မှာအရေးပေါ်အခြေအနေကြီးညာဖို့ရှိမနေ့ကဆိုရင်မြည်ဤနန္ဒာအိမ်ရဝင်းထဲမှာစစ်ကောင်စီကမန္တလေးမြို့တွင်ခံစစ်ပြင်ဆင်နေပါပြီ။လက်မြတ်ဝင်ရောက်လာပဲမြို့ပြတိုက်ပွဲတွေမြို့ပြတိုက်ပွဲတွေကိုကြိုတင်တွတ်ဆလာတဲ့ဖက်စစ်တပ်ဟာပြည်သူလူထုကိုလူသားတိုင်းလှုပ်ပြီးတော့လူထုကိုမြို့ထဲကထွက်မသွားအောင်တရင်ကိုဖုံးပြီးပြီးချိန်ပြင်နေတာဖြစ်ပါလား။လာရှိုးဆိုလည်းဒီတိုင်းပဲ။နောင်ချိုဆိုလည်းဒီတိုင်းပဲ။ပြင်ဦးတွေဆိုလည်းဒီတိုင်းပဲ
စစ်မနိုင်ဘူးစစ်ရှုံးမှာတည်တည်နဲ့လူလူကိုအတိမပေးပဲနဲ့လူလူကိုလူသားတစ်တိုင်းလုပ်ပြီးဒီကောင်တွေကစစ်စင်တာဖြစ်ပါတယ်ဖက်စစ်တက်ကဒါကြောင့်လာရှုံးကအနီးကပ်မှာထပြေးရတဲ့အတွက်ဆုံးရှုံးမှုကြီးမားမားဖြစ်သွားရပါတယ်အခုလာတယ်နောက်တစ်ခါပြည်ဦးလွင်နောက်ချိုးရရင်ပြည်ဦးလွင်ကတော့ဝုန်းနေပြီအဲ့တော့ပြည်ဦးလွင်မြို့ကန်များမပြေးခြင်းလဲနေကြဘေးလို့ရအောင်အမြန်ရှောင်းအောင်ပြင်းဦးလေးနဲ့မန္တလေးဟာမကြခင်မှာဒိုစစ်စင်ဧရိယာဖြစ်လာပါလိမ့်မယ်ဒါနဲ့တဆက်တယ်မနေ့ကဗန်ကိစ္စတွေပွက်တော့ရိုက်အပြီးမှာတည်ကြတာပေါ့ဒုက္ခရမခေါ်နေဘောဘဒုက္ခရဘောဘဒုက္ခထเอซซีมาดูเนี่ยสึกาเรารู้มาตาดาวระซงตะคู่เมียปิดูหนูเนี่ยชวยเนซาเรก็ระซงตะคู่เมียส่งชุ้งแกยิงดีบคอลนี่ตาวินอยู่อ่ะบาตาวินอยู่มาแล้วไม่หอบปูอ่ะดังนั้นเราก็บ้านกวยนี่ทุบอ่ะบ้านกวยนี่ทุบอ่ะคณะๆเปียงนี่เลยสู่ดาเราประสาทไม่หอบปูปูเสียบ้าไม่ชิบูดาใบแม้ปิดูหนูเนี่ยตั้นเซนเนี่ยตมาอาซีวันเนี่ยเลิกได้ชวยเนซารีส่งชุ้งมาสู่รู้เปียงนี่อ่ะพัสิตะฮะမင်းအောင်လိုက်ဖက်စစ်တက်ဟာဘသူမျက်နှာမှာမကြည့်ဘူးဘာတော်ဝင်ယူဘူးတော်ဝင်ခံမှုမှာမရှိဘူးကပောင်းမှာအယုတ်မှာဆုံးသောဖက်စစ်တက်ဒီဖက်စစ်တက်ဟာကြာဆုံးမဲ့စစ်ရှုံးမဲ့အနေအထားကြီးရောက်နေတာတော့ရောက်သွားခဲ့ရင်ပေါ့ဗျာတိုင်းပြည်ကိုအငတ်ဘေးဆိုက်အောင်သူ့ဘူအောင်ကြွမှုတွေဖြစ်အောင်ဆောင်ရွက်ပါလို့လူမျိုးရေးဘာသာရေးမိုင်းတွေဖြစ်အောင်ဆောင်ရွက်မယ်တရုတ်ကကျူးကျော်တယ်ဆိုတော့ပုံသဏ္ဍာန်မျိုးဖြစ်အောင်စီစဉ်မယ်ဒါရီစစ်တပ်အဆက်ဆက်လုတ်ခဲ့ကြတာပဲဖြစ်ပါနော်ဒါကြောင့်မို့ပြစ်တတ်တဲ့ထိုးစစ်ဆင်မှုကိုတောက်မခံတော့တဲ့တောက်မခံနိုင်တော့တဲ့ဖက်စစ်တပ်ဟာတိုင်းပြည်ကိုဒုက္ခပေးပြီးတော့သူနဲ့အတူကြောက်ထဲဆွဲချသွားဖို့ပြင်ဆင်နေပါတယ်ခက်ချင်းချင်းမျက်စိထဲမှာကျွန်တော်တို့မြင်အောင်ပြောရရင်မြောက်ကိုရီးယားလိုနိုင်ငံပုံစံမျိုးပါကြိုက်တာပိတ်ကြိုက်သလိုလို့ပြည်သူလူထုငန့်ငန့်ပြက်ပြက်သူတို့စစ်မိသားစုစစ်အာဏာရှင်မိသားစုကတော့စိန်ခံလှဲ့လေဒီလိုပုံစံမျိုးနဲ့ဒီလိုအချိုးမျိုးချိုးနေတာဖြစ်ပါအနည်းသက်ဆုံးဥပမာကျွန်တော်ခုနပြောမြောက်ကိုရီးယားလိုပုံစံဒါကြောင့်မို့ကျွန်တော်တို့ဒီလိုဘဝမျိုးနဲ့နေမလားဖက်စစ်တပ်ကိုအမြင့်ပြတ်ခြေမှုပြီးအနာဂတ်နိုင်ငံတော်တက်မှာကဘာမှာခေါင်းမော့ရှင်ကော့တဲ့နိုင်ငံသားတွေဖြစ်နေမလားဆိုတာကြောက်တိတ်ချစဉ်းစားကြရမယ်အချိန်ဖြစ်ပါတယ်ကိုနဲ့မဆိုင်ဘူးဆိုသူများလဲတဖြည်းဖြည်းတော့အခုဆိုရင်ဆိုင်လာပါပြီငါမင်းဆွေတယောက်တောင်စီတိုးတာမရလို့ပြဿနာတက်နေတယ်ကျော်မျိုးမင်းတယောက်လဲအတမ်းဆိုတဲ့တယ်လီနော့ကပတ်စံလေးခိုးလို့လေပြဿနာလေးတက်ပြီပါကေဘေးကလည်းခိုးတာဆိုတော့ကျွန်တော်တို့နိုင်ငံဟာကျောင်းနိုင်ငံသားတွေဟာဒီအချိန်မှာအင်မတန်အကုန်လုံးပေါ်တာနော်စိတ်မလုံးကျုံမှုရုပ်ဤမလုံးကျုံမှုနဲ့နေ့စဉ်ဖြတ်တန်းရှင်တန်းနေကြရတာဖြစ်ပါဒါတော့ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့တော်လှန်သူတွေဟာပြည်သူလူထုပါဝင်လာအောင်နီးနာဘောင်းဆောင်တဲ့လူမှုစီရင်ရေးလုပ်ငန်းတွေကိုဆောင်ရွက်ကြရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့တော်လှန်ရေးဆက်ဆက်ကိုကျွန်တော်တို့လေ့လာကြည့်တဲ့အခါပြည်သူလူထုဟာတော်လှန်ကြပါတော်လှန်ကြပါပြောရုံနဲ့ပဲပါကြမယ်။တော်လှန်ပါခြင်းတဲ့လူတွေပေါ့တကယ်ပါနေတဲ့လူတွေလည်းရှိပါတယ်ဒါပေမဲ့ပြည်သူလူထုအကျိုးစီးပွားကိုဘလို့အာမခံချက်ပေးမလဲဆိုတဲ့ကိစ္စတော်လိုင်းအစိုးရနေတကွာ NUG ပေါ့နော်တော်လိုင်းအစိုးရနေတကွာမြို့သားညီညွတ်ရေးအစိုးရအပါအဝင်တော်လန်တက်တော်အသီးသီးကနေပြီးတော့ကလီယာမက်ဆေ့တိတာထင်ရှားပြီးပြတ်သားတဲ့ဂရိကဝိတ္တူနဲ့အတူပြည်သူလူထုကိုတော်လိုင်းရေးတစ်ရက်လုံးထဲမှာတရားရာခိုင်လုံးပါဝင်အောင်
ဂရိကွေဆွဲဆောင်မှုအကျိုးပြည်သူတို့ရဲ့အကျိုးစီးပွားကိုကာကွယ်စောင့်ရှောက်ပြီးပြည်သူတို့အကျိုးစီးပွားအတွက်စစ်တိုက်နေတာပါဆိုတာမျိုးတော်လန့်နေတာပါဆိုတာမျိုးသိတာထင်ရှားတဲ့ဂရိတွေပေးရပါလိမ့်မယ်ဖက်ဒရယ်တို့ဒီမိုကရေစီတို့လောက်နဲ့မရပါဘူးတကယ်ကျွန်တော်ပြောတာအဲ့တော့ကျွန်တော်ဒေါ်လာရေးဆက်ဆက်ကိုလေ့လာကြည့်တဲ့အခါမှာမော်စီတုံးဒေါ်လာရေးမှာဆိုရင်မော်စီတုံးကပထမဟုတ်တယ်ဒေါ်လာရေးဆင်နေတဲ့အချိန်မှာတက်ပြတ်သွားခဲ့တယ်ပထမတစ်ခေါက်ထားလိုက်ကျွန်တော်အခြေချက်မပြောတော့ခရီးရှည်ချီတက်ပွဲမှာလေယာမြေဆိုရဲလေလုံးသူလေပိုင်ခွင့်ရရှိဖို့ဗျာခက်ရှင်းရှင်းပြောဒီမက်ဆေ့နဲ့လေသမားတို့တို့လိုကိုဆွဲခေါ်သွားပြီးတော့လေသမားတို့နဲ့စတက်လိုက်ကြည့်ကြည့်ကြည့်တဲ့ဘောတခြားအောင်မြင်မှုများစွာရပြီတရုတ်ပြည်ဟာတော်လိုင်းနိုင်သွားခဲ့တယ်ခြေခွေပါလာလဲဒီတိုင်းပါအဲ့တော့လူလူကိုဘယ်လိုဂရိပေးမလဲကျွန်တော်တို့ဒီတော်လိုင်းနိုင်ခဲ့ရင်လယ်သမားတို့ပြည်သူလူလူလယ်သမားတွေအတွက်လယ်လုံးသူလှည့်ပိုင်ရမယ်အိမ်ပိုင်ရပိုင်ကိုပိုင်လုပ်ငန်းအခွန်ကင်းလို့ခွင့်အာမခံချက်စီးပွားရေးအာမခံချက်နိုင်ငံရေးအာမခံချက်မျှတတဲ့တရားဥပဒေစီရင်မှုစနစ်ဒီအချက်တွေကိုမရရအောင်ကျွန်တော်တို့စောင့်ရွက်ပါမယ်ဒီလိုဂရိကွေ့တူစီးပွားရေးလုပ်ငန်းရှင်များထံပန်ကြားလိုတာကဒီတော်ရင်အောင်မြင်ခဲ့ရင်ခင်ဗျားတို့ရဲ့လက်ရှိလုပ်ကိုင်နေတဲ့စီးပွားရေးလုပ်ငန်းများအားလုံးကိုဥပဒေနဲ့အညီအကာအကွယ်ပေးပြီးလွတ်လပ်စွာကျောင်းဝင်ဖောက်ကာခွင့်ပိုင်ဆိုင်မှုတွေကိုတပြားတစ်ချက်မှမထိပဲဆက်လက်ရှင်တန်းအောင်ဆိုရကပန့်ပိုးဝေးပါအလုံးသမားတို့ကြီးခင်ဗျာဒီနေရာကနေပြောကြားလိုတာကဒီတော်လိုင်းကြီးအောင်ရင်ခဲ့ရင်အလုံးသမားတို့ကြီးဟာတင့်တင့်ရှောက်ပတ်တဲ့လူနေမှုအဆင့်တန်းလောက်ခလာသာဟာယနေ့ရနေတဲ့ကာလထက်ခင်းနဲ့အညီစီလျော်သောလောက်ခလာသာဝင်းငွေရှမ်းမကြီးဆောက်ရှောက်မှုလုံသမားတွေရဲ့အခွင့်အရေးတွေကိုဥပဒေနဲ့အညီဥပဒေဟာဒီဥပဒေကြီးလေလုံသမားလူရန်စာဘဟုပြုတ်သောဥပဒေများနဲ့အညီရအောင်စောင့်ရမယ်လုံသမားတို့လေသမားတို့ကြီးခင်ဗျာလက်ရှိဖြစ်ပေါ်နေတဲ့စဘာတော့စိုက်နေပြီစဘာစည်းကကြပြီဆန်စည်းတက်ပြီလေသမားငတ်တဲ့ဘဝကိုလွတ်အောင်ကြုတ်ဖို့လုပ်မယ်ဗျာတော်လန်မှာတော်လန်ကြီးမှာပါဝင်ကြဒီလိုမျိုးကလီယာမက်ဆေ့တွေလူလူကိုတိုက်ကတ်တစ်ခုချင်းတွေဘုံပြုစီယုံရေးယူပါပြီကျွန်တော်တို့တော်လိုက်ပြီးပါလို့အနေပါသေးတယ်အခြေစိုက်နေမြေတွေမှာအခြေခံဒေတာတိဆောက်တယ်ကိုယ့်ရဲ့ကိုယ့်ရွာကိုယ့်နဲ့အနီးတဝိုက်ကိုယ့်ရဲ့စိုးမိုးနေမြေပေါ့ဗျာနော်တိဆောက်တယ်ဘေးပတ်ဝန်းကျင်ကရွာပြည်သူလူလူကိုအခြေခံဒေတာစီယုံရေးခိုင်ပါပြီးတော်လိုက်ရေးမှာအလုံးပါဝင်လာအောင်ဘယ်လိုစီယုံရမလဲမစင်သာဘူးတနက်နေ့ပြစ်တယ်လက်ရှိအခြေအနေကိုပြောတာပါနော်အဲ့တော့ခင်ဗျားတို့လူလူစီယုံရေးလူလူကိုတိကျတိကျတေကြတဲ့မက်ဆေ့တွေနဲ့လူလူစီယုံရေးမပါဘဲနဲ့ခင်ဗျားတို့တော်လည်ရေးဒီတက်မအောင်ဘက်ကျွန်တော်ပြောတာရှင်းပါတယ်လူလူကိုစော်ကလူလူကိုတနက်နေ့ပြစ်လူလူဝယ်ပြီးတဲ့ပတ်စံနဲ့ယူနီဖောင်းဝတ်လူလူကိုမထီမဲ့မြေမောက်မောက်မာမာနဲ့ဆိုရင်တော့အဲ့တော်လိုင်းမျိုးအောင်ခဲ့ဂရေဘင်းလာဖြတ်ရှင်းတယ်ဒါကြောင့်မို့ကျွန်တော်တို့ကမိသူကမှချစ်ချင်းမုန်းချင်းမပါပဲရေနဲ့ငါတသားတည်းဖြစ်ခဲ့တယ်တော်လိုင်းရေးနဲ့ပြည်သူလူလူတသားတည်းဖြစ်အောင်တော်လိုင်းရေးတက်တွေနဲ့ပြည်သူလူလူတသားတည်းဖြစ်အောင်အမျိုးသားညီညွတ်ရေးအစိုးရဆိုတဲ့တော်လိုင်းရေးအစိုးရကြီးနဲ့ပြည်သူလူလူတသားတည်းဖြစ်အောင်နီလန်ဘောင်းဆောင်နဲ့ကျွန်တော်တို့ကပြောဆိုနေတာဖြစ်ပါတယ်ဒီလိုတွေပြောလို့ကျွန်တော်ကငုံကြည့်လဲမုံနိုင်ပါတယ်မုံကြီးချစ်ချင်းကိုကျွန်တော်စိတ်ဝင်စားဘူးအဓိကကတော်လန်ရေးနံပါတ်1ဒီတော်လန်ရေးနံပါတ်2ဒီတော်လန်ရေးနံပါတ်3ဒီတော်လန်ရေးကျွန်တော်အောင်ပွဲကိုရဖို့အတွက်ကျွန်တော်ကငုံကြည့်မုံချစ်ချင်းချစ်ဖြစ်တင်ဖြစ်လိုက်တာတွေဖြစ်နိုင်စရာတွေဖြစ်လာမှာလို့ကျွန်တော်တို့ကတော့ပြောဖို့ပြောမှာဖြစ်ပါတယ်ကဲအဲ့တော့တော်လန်ရေးဟာပြည်သူလူထုရဲ့အရင်နဲ့ငားကဲ့သို့ဒါတဲ့မဖြစ်ရင်ပြည်သူလူထုကတော်လိုင်းရေးပေါ်မှာအယုံကြည်မဲ့လာရင်
နောက်တင်ပေါင်းများစွာကြွားလာလိမ့်မယ်ဒါကိုသတိချက်ပြီးပါလက်ရှိဒီနေ့တော့တစိန်တို့ထိုးစစ်ကြီးနဲ့တစိန်၂၀ကုန်ဒုတိယလိုင်းထိုးစစ်ကြီးနဲ့စီးရမဟာဗျူဟာကြတဲ့နောင်ချုံမြို့ကိုရောက်ရှိသွားပြီဖြစ်ကြောင်းကျွန်တော်တည်ပြုပါတယ်နံပါတ်1မန္တလေးဟာလက်ရှိမြို့ရင်းကဌာနဆိုင်ရာရုံးတွေအားလုံးကိုဆရာဆရာအရေးဆရာဆရာတွေတင်ထားပြီးတော့စစ်တင်တဲ့တက်ခိုင်းနေပါတယ်မန္တလေးရဲ့အရေးပေါ်အခြေအနေကျင်းနာစရာရှိလာနေပါအင်တာနက်တွေဖြတ်တောက်မှုတွေရှိပြီးမန္တလေးမြို့ဝင်မြို့တော်ကိုပိတ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါဆက်ဆက်ပြီးဝမ်းသာစရာသတင်းတွေတခုထပ်ပြောအောင်မယ်ဗျာနောင်ချိုမှာကြက်ခိုင်ရုံကို DNL နဲ့ PDF ပူးပေါင်းတဲ့တွေဝင်ရောက်သိမ်းပိုက်ပြီးရရှိထားတဲ့ကြက်ခိုင်ရေးစည်းရင်းတွေစစ်ဘောမှဒလန်တွေကိုလိုက်လံဖမ်းဆီးပြီးတော့အရေးယူမှုတွေလုပ်နေတယ်ဆိုတဲ့သတင်းများတက်နေပါတယ်။အဲတော့နောင်ချိုကဒလန်ဘောမှပြီးတော့ဟာပြီးတော့ဟာပြည်ဦးတွေကဇော်ဖိုးရေးဆိုတဲ့ဒလန်ကောင်တွေတကွဘောမှတွေပြီးတော့လာရှိုးကပြီးတော့မန္တလေးမကြခင်လာပါလိမ့်မယ်။အဲတော့အမှန်မသိအမှားမသိဖက်စစ်တက်စီကမဟာလာစီကအယိုးရင်းလေးကြိုက်လူရဝင်လူဝင်ညာထထဟောင်နေတဲ့ဇော်ဖုံးကြီးလိုကောက်ပြူကျွန်တော်ကဒီနေရာကနေပြင်းဦးလေးကိုတင်ပြီးရင်တော့မြို့လေကောင်းမှာကားစင်တင်ခိုင်းတာလုံးဝကျွန်တော်တို့အသက်ကိုရံမရှာပါဘူးပြည်သူလူထုမြို့ကန်ပြည်သူလူထုရဲ့တော်လှန်ရေးတက်တော်လှန်ပေါ်တော့ဇွေးနဲ့ဝိုင်းထွေးပြီးတော့စစ်တက်ဟာဘလို့ကောက်ကြည့်ရုံမှာကြောင်းကိုโปรเจคเตอร์เนี่ยနေရောညပါပြသဖို့ကျွန်တော်စီစဉ်ထားပါတယ်။အဲ့တော့ဒါကအောင်ပွဲကိုဆောင်လောင်နေတဲ့ပြည်သူလူထုကိုအောင်ပွဲသတင်းတွေပြောပြခွင့်ရတဲ့အတွက်ကျေနပ်ပါတယ်။သို့တော့ကျွန်တော်တို့လက်နက်ကိုင်စစ်ပွဲတွေရဲ့နောက်ဆက်တွဲစိုးကျူးတွေရှိလာတာကိုလည်းကျွန်တော်တို့မြင်အောင်ကြည့်ရမှာဖြစ်ပြီးတော့နိုင်ငံရေးဆိုရင်ဆွေးနွေးညှိနှိုင်းသုံးသပ်မှုကိုကျွန်တော်တို့အစစ်မြင့်တရားဖြစ်ပါကျွန်တော်တို့နိုင်ငံမှာမူဂျိုကနေပြီးတော့ PhD ရတဲ့အထိဆရာမကဆွေးနွေးမှုကိုလက်မခံခဲ့ဘူး။ तू ကဆရာပဲလုပ်တာ။ဆွေးနွေးညှိနှိုင်းသုံးသပ်ဝေဖန်တဲ့အလေးအကျင့်ဟာကျွန်တော်တို့နိုင်ငံမှာမူဂျိုကစပြီး PhD ဆိုတဲ့ရတဲ့အထိတစ်ခါမှမရှိဘူး။ဒါကြောင့်မို့ကျွန်တော်တို့ဒီမျိုးဆက်မှာကျွန်တော်တို့ update မြင့်ရပါလိမ့်မယ်။ကျွန်တော်တို့ version မြင့်ရပါလိမ့်မယ်။ဆွေးနွေးမယ်ညှိနှိုင်းမယ်ညှင့်ခုံမယ်ကျွန်တော်တို့အကောင်ဆုံးအဖြေတွေထုတ်မယ်ဒီလိုစနစ်မျိုးနဲ့ကျွန်တော်တိုင်းပြည်ကိုကျွန်တော်ပြန်တည်ဆောက်ရမှာဖြစ်ပါတယ်အခုကျွန်တော်နိုင်ငံမှာကလေးကွားတွေအနှစ်အတာရမရှိတာတွေအပေါ်မှာလိုက်ပြီးမျောနေအောင်စစ်တပ်ဟာစနစ်တကျဆောင်ရွက်တယ်အဲ့ဒီအပေါ်မှာအခွင့်အရေးယူစီးပွားရှာတဲ့စေတီတို့စက်ကီတို့ဒီလိုဟာမျိုးတွေလည်းကျွန်တော်တို့တွေ့ရပါတယ်ဘောသူတို့လုံးသမျှဟာတွေကဘာအနှစ်အတာရမှမရှိတာကိုကျွန်တော်တွေ့ရတယ်ကျွန်တော်တို့လူငယ်တို့ကိုလက်ရှိကျွန်တော်တို့generation z တိုက်ပွဲဝင်နေတဲ့တော်လန်လူငယ်တွေကတော့ကျွန်တော်ထင်းတဲ့တရားမှာ20ရာခိုင်နှုန်းလောက်30ရာခိုင်နှုန်းလောက်ရှိကျန်တဲ့လူငယ်တို့ဟာအနှစ်သာရမပါတဲ့လှုပ်ဆောင်ချက်တွေကြီးကိုပဲဆောင်ရွက်နေကြတယ်အနှစ်သာရပါတဲ့ဝင်းကျင်မှာလည်းသူတို့ရှင်တန်ခွင့်မရဘူးဒါကြောင့်မို့ဆွေးနွေးသုံးသပ်ဝေဖန်ညှင်းခုံညှိနှိုင်းဒီရင်ကျင်းမှုဒီ delay ကိုကျွန်တော်တို့အနာဂတ်ပညာရေးစနစ်မှာထည့်သွင်းမှရောက်လူမြတ်ကျော်ရဲ့အနာဂတ်နိုင်ငံတော်တစ်စီမံကိန်းမှာအဓိကပညာရေးဖြစ်ပါနောက်တစ်ချက်ဒီပြည်သူလူထုရွေးချယ်တင်မြှောက်တဲ့အစိုးရလက်နက်ကင်ဆိုတဲ့ကောင်များတစ္ဆာခံဩဆာခံရောက်မဟုတ်ရင်နောက်တစ်ခါလက်နက်ကင်တွေကိုထတ်ကြောက်ရတဲ့ဘဝမျိုးတော့ကျွန်တော်တို့မလိုချင်တော့ပညာရေးအခြေခံဖြစ်ကျွန်တော်တို့လူမှုအဆင့်တန်းကြီးဆွဲမြင်ပြီးတော့ဝေမန်ပိုင်းခြားသုံးသပ်ဆွေးနွေးညှင်းခုံနိုင်တဲ့လူဖွဲ့စည်းတရက်ကရွေးချယ်တင်မြှောက်လိုက်တဲ့အစိုးရတရက်အဲ့ဒီအစိုးရကလည်းထောက်ပြဝေမန်ပြောဆိုခွင့်ဆိုတဲ့ခိုင်မာတဲ့ဥပဒေပညာရေးအခြေခံနဲ့လူမှုတင်မြှောက်သောအစိုးရရဲ့အစိုးရထံမှလူမှုထံမှအဲ့လက်နက်ကင်ဆိုတဲ့ကောင်တွေတစ္ဆာခံရပါလိမ့်ဒီကိစ္စကိုကျွန်တော်ဘာလို့ထည့်ပြောနေလဲဆိုတော့အခုအခြေအနေတွေကိုခင်ဗျားတို့သိတယ်။ဒါမျိုးမဖြစ်အောင်ကျွန်တော်တို့အခုတွေကပြင်ဆင်ကြရပါလိမ့်မယ်။နောက်တော့စီးပွားရေးအရောင်းဝယ်လုပ်ငန်းအသေးစားအကြီးစား
လုပ်ငန်းဆောင်တာတွေငွေကြေးနဲ့ပတ်မှုတွေအကောင့်အစိုးရကပံ့ပိုးရတယ်။နောက်တစ်ချက်ကနောက်တစ်ချက်က ID ID နည်းပညာကဏ္ဍတွေကိုဆွမ်းဆန်းတမန်နည်းပညာတက္ကသိုလ်ကိုအယောင်ပြတက္ကသိုလ်မဟုတ်ပဲ ID နည်းပညာနဲ့ပတ်သက်တဲ့ software engineer website အစရှိတဲ့ဟာတွေကိုကျွန်တော်တို့အခုလက်ရှိတို့ cryptocurrency တို့ Binance တို့ဒါမျိုးတွေကိုစနစ်တကျ view ဟာနဲ့ကိုကျွန်တော်တီးဆောက်ပြီးနည်းပညာနယ်ပယ်မှာကျွန်တော်တို့တိုင်းပြည်ဟာဝေရှာနိုင်တဲ့လူတိုင်းစားပြီးတရက်ပေါ်လာအောင်လေလုပ်ကြရအောင်အခုလည်းပေါ်နေပါတယ်သို့တော့မြန်မာနိုင်ငံဟာတော်တော်များများဒီ online ငွေရှာတဲ့လုပ်ငန်းတွေမှာအတိမတ်ပြုခြင်းမခံရတဲ့အတွက်ထိုင်းကိုထိုင်းဘဏ်ထဲမှာထိုင်းအကောင့်ထဲမှာဒါမျိုးကျွန်တော်တို့တွေ့ရပါတယ်အဲ့တော့ခုနပြောတဲ့ပညာရေးလူလူတင်မြောက်တဲ့အစိုးရထံမှာအယတ္တဩဇာခံရမယ်နောက်တစ်ခုကဒီကျွန်တော်တို့ဒီ ID နည်းပညာနဲ့ဟုတ်တယ်ရောင်းဝယ်ဖို့ကကြည့်ပွားရေးဘာ ID နည်းပညာနဲ့အတံမွေးကြောင်းတဲ့ ID လုပ်ငန်းကြီးတခုကျွန်တော်တို့ ID နည်းပညာနဲ့ပဲအခုလို့ဆို AI ကြီးရောက်တယ်နော်နောက်တစ်ခုအလုံသမားလူတိုင်းစားအလုံသမားတွေစက်ရုံလုံသမားပဲဖြစ်မြေကဲတော့အလုံသမားပဲဖြစ်ကာယညာနာနှစ်ခုနဲ့ရှာပွေနိုင်အလုံးလုံးနဲ့လူမှန်သမျှကိုတင့်တင့်မြတ်တာတဲ့ခင်းနဲ့စီလျော်တဲ့လောကအလားဖြစ်ကြမယ်ဥပဒေအလုံသမားဒုသဘောဆန္ဒညီမြသောတရားသောဥပဒေများနဲ့အလုံသမားအခွင့်အရေးကိုကာကွယ်နိုင်တဲ့နိုင်ငံကိုဖြစ်ကြတယ်ကျန်တော့နံပါတ်3လေသမားကျွန်တော်မြန်မာပြည်ဒီစိုက်ပျိုးရေးကိုအခြေခံတဲ့နိုင်ငံဖြစ်တဲ့အတွက်စိုက်ပျိုးရေးကိုအခြေခံပြီးစက်မှု ID အတွဲအဆက်နိုင်ငံတော်တစ်ပုံစံမျိုးကျွန်တော်တို့တိဆောက်ကြရပါတယ်။နော်လေသမားဟာလေလုတ်တူတိုင်းအစိုးရကအာမခံဖြစ်လေပိုင်ရပါမယ်။အစိုးရကလေလုတ်တူတိုင်းအတွက်အထူးအခွင့်အရေးတွေပေးအပ်ရပါတယ်။ဒီအခြေအနေမျိုးအသေးစိတ်ကိုတော့ကျွန်တော်နောက်ပိုင်းကျမှဆွေးနွေးကြရအောင်။ဒီလိုနိုင်ငံတော်တစ်ပုံစံမျိုးကိုအခုတည်းကစပြီးတော့စဉ်းစားပြင်ဆင်ကြရမယ်ဖြစ်ပါဘာကြောင့်လဲဆိုတော့တော်လိုင်းကမန္တလေးရောက်နေပြီကိုဗျကျွန်တော်နိုင်ငံတော်အစ်တွေစပြီးစဉ်းစားဖို့လိုပြီငါလူကိုဒါကြောင့်မို့နောက်ချိုးကဖုတ်စိမ့်နေပြေးတာတော့လာချိုးကကောင်နေပြေးတာတော့မန္တလေးကတော့စိုးရင်ကြီးမှအန်တီရောင်အဆင့်ကိုရောက်နေပြီဖြစ်ကြောင်းပြောရင်ဒီညတော့ဒီလောက်ပါအလုံးကိုကျေးဇူးတင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါတော့ဆရာလေးပြောရင်ဗီဒီယိုဖိုင်လေးပဲဖြစ်ပါရနော်ဟုတ်ကဲ့ဒီမနက်ပိုင်းသတင်းတွေအစအဆုံးကြည့်ပြီးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြမယ်ကျွန်တော်နောက်ထပ်သတင်းတွေပုံနဲ့ပြန်ပြီးတော့တွေ့ကြမယ်နော်